ဒီနေ့အားလုံးမင်္ဂလာပါဒီနေ့ကျွန်တော် sharing လုပ်ပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်တို့တွေဒီ Android မှာရှိတဲ့ button တွေ components တွေပေါ့နော် edit တက်တွေအဲ့ဒီကောင်တွေကို design လေးတွေကိုဘာသာကို customize ဘယ်လိုလုပ်လို့ရတယ်လဲဆိုတာလေးကိုကျွန်တော်မျှဝေသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် Android မှာဆိုလို့ရှိရင်တော့ဒီ button တွေပေါ့နော်ပုံမှန်တိုင်းဆိုလို့ရှိရင်တော့သူက plain light ဖြူရောင် button လေးပေါ့နော်အဲ့လို button လေးတွေအဓိကအနေနဲ့ default အနေနဲ့ပါတယ်ပေါ့နော်အဲ့တော့အဲ့ကောင်လေးတွေကိုကျွန်တော်တို့ design ဘယ်လိုဆွဲမလဲပေါ့နော်အဲ့တော့ design ဘယ်လိုရှာမလဲအဲဥမာကိုယ်ပိုင် design ပေါ့ကိုယ်ပိုင် design အမှောကျွန်တော်တို့စိတ်ကြိုက်ဖန်တီးလို့ရပါတယ်အဲ့လိုမျိုးလေးတွေဥမာ button နဲ့ editor တွေအများကြီးပေါ့နော်သူရဲ့ component အကုန်လုံးကိုကျွန်တော်တို့ customize ဒီ UI လေးတွေဖန်တီးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ Android ရဲ့ drawable တွေကနေပြီးတော့မှကျွန်တော်တို့လုပ်လို့ရပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကအခုဒီကောင်လေးတွေကိုအရင်ဆုံးလုပ်ပြပေးသားမှာဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံး button လေးကိုစိတ်ကြက်ကောက်ကို customize ပုံစံလေးဖြစ်အောင်ကျွန်တော်အရင်ဆုံးလုပ်ကြည့်မယ်အဲ့ဒါလုပ်ကြည့်မယ်ဆိုတော့ကျွန်တော်အခု project လေးတစ်ခုစောင့်ပေးသားပြီ project လေးတစ်ခုစောင့်ပေးသားလို့ရှိရင်โอเคだそうですね。ちょっと延々パターンนี้ทุกข์ขอไล่มั้ย button mesh parent what conduct โอเคโอเคだそうですね。だตัวเย default ปုံสันปอนเนาะ default button ဖြစ်ပါတယ်。เออဒီ button นี้ကိုကျွန်တော်တို့ဥမာ color လေးတွေထည့်မယ်။ပြီးတော့လို့ချင်ရင် corner လေးတွေ꿰မယ်။အဲ့လိုမျိုးပေါ့เนาะအမျိုးမျိုးကျွန်တော်တို့တွေလုပ်လို့ရခဲ့다ဆိုလို့ချင်ရင်ဒီကောင်လေးကို run ကြည့်လိုက်မယ်ဆိုလို့ချင်เนาะဒါသူရဲ့ trailer မဲ့ default button ပေါ့เนาะ Come onโอเคဒါသူရဲ့ပုံမှန် default button ပေါ့เนาะโอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကောင်လေးတွေကိုဟိုမှာ corner လေးတက်ခွေးမယ်ပြီးသွားလို့ရှိရင်အဲ color လေးတွေထည့်မယ်ဒီလိုနှိမ့်လိုက်တဲ့အချိန်မှာ color လေးတွေတရောင်ပြီးရင် normal color လေးတွေရောက်သွားတာပေါ့เนาะအဲအဲ့လိုပုံစံ design လေးကိုကျွန်တော်ဖန်တီးမယ်အဲ့လိုဖန်တီးဖို့ဆိုလို့ရှိရင်အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့ drawable ထဲမှာကျွန်တော်တို့ drawable ခုစောက်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က custom pattern ပေါ့เนาะဒီ image ဆိုလို့ရှိရင်သူ့ရဲ့ attribute တွေကတော့အများကြီးရှိတယ်ဥပမာကျွန်တော်ဘာတွေရှိမလဲဆိုတော့ shape အဲ့တော့ shape မှာဆိုလို့ရှိရင်တော့သူကအများကြီးရှိတယ်ဥပမာကိုက oval လား rectangle လား line လား ring လားပေါ့เนาะအဲ့တော့ကိုကြိုက်တဲ့ပုံစံကျွန်တော်တွေလုပ်လို့ရတယ်အခုဆိုလို့ရှိရင်ကျွန်တော်ကဒီ pattern လေးကို corner လေး꿰မယ်ပေါ့เนาะ corner လေး꿰ပြီးတော့ကိုကြိုက်တဲ့ color လေးထည့်မယ်โอเคဒါဆိုလို့ရှိရင် rectangle ပေါ့โอเคအဲ့တော့ color လေးထည့်ခြင်းနဲ့ဆိုလို့ရှိရင်တော့ဒါသူ့ရဲ့attribute တွေပေါ့နော်အဲ့တော့ကျွန်တော် solid ဆိုတဲ့ခေါင်းလေးနဲ့ထည့်ပေးရမယ်သူ့ရဲ့ solid မှာရှိတဲ့ attribute တွေကကျတော့ color ပါအဲ့တော့ကျွန်တော် color essence ဆိုပြီးတော့မှကျွန်တော်ထည့်ပေးလိုက်ရယ်ပြီးမှပြနေတဲ့ပုံစံတိုင်းလေးပါပဲခဲ့ဒါဆိုလို့ရှိရင်ဒါကျွန်တော်တို့ဖန်နေလိုက်တဲ့ drawable လေးရသွားပြီ drawable လေးရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဥမာ corner လေးတကွေးခြင်းနဲ့ဆိုရင်ဒီမှာ corner ဆိုတာပါပါတယ် corner မှာ attribute က5ခုရှိတယ်ဥမာ radius ဆိုလို့ရှိရင်ဒါ top right bottom left အကုန်လုံးlevel လေးတန်းအကုန်လုံးတို့ကွေးသွားမယ်အလားအမှကျွန်တော်တို့ကဒီ out down လေးပဲကွေးခြင်းနဲ့အပေါ် down လေးကွေးခြင်းနဲ့ဘယ်ဘက် down လေးဘယ်ဘက် out down လေးအဲဘယ်ဘက်အပေါ် down လေးကွေးခြင်းနဲ့အဲ့လိုမျိုးကွေးခြင်းနဲ့ဆိုလို့ရှိရင်တော့ဒီမှာတစ်ခုချင်းစီနဲ့ပဲကွေးလို့ရပါတယ်ဥပမာကျွန်တော် radius လို့ပေးလိုက်တာနဲ့အနာတဲ့အကုန်လုံးကိုတို့ affect ဖြစ်သွားမှာပါဒါကလည်းနည်းနည်းသိမှသိတာနည်းနည်းလေးများပေးလိုက်ကြော့အဲဒီမှာဆုံးကွေးသွားပြီကွေးသွားပြီပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သူက radius လို့ပြောထားတဲ့အကုန်လုံး level လေးတန်းအကုန်လုံးကွေးသွားတယ်အလားအမှကျွန်တော်က bottom left radius ဆိုရင်အောက်ကဒီ bottom လေးတစ်ခုပဲကွေးမယ်ပေါ့နော်ဒီအောက်က bottom လေးတစ်ခုပဲကွေးမယ်အဲ့တော့ကိုကြိုက်တဲ့ down တစ်ခုတည်းကိုလည်းကွေးလို့ရတယ်လို့ဥပမာကိုစိတ်ကြိုက်လုပ်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ကအကုန်ကွေးထက်လိုက်ခင်ဗျာဆိုလို့ရှိရင်ကျွန်တော်ဒါစိတ်အဲ့ဒါဒီကောင်လေးတစ်ခုဖန်တီးပေးသွားပြီဆိုရင်အဲ့ကောင်လေးကို button ရဲ့ background မှာထားလိုက်မယ်ဆိုလို့ရှိရင်တော့ addAndroid ဘယ်လဲက custom button ဆိုတာ ਨੇ ပုံစံလေးဖြစ်သွားပြီ။အဲဒါလိုမျိုးနဲ့ကျွန်တော်တို့ဒါကျွန်တော်အခုဖန်နေလိုက်တဲ့ကောင်လေး ngay run ကြည့်လိုက်။ဒါဒီလိုပုံစံမျိုးနဲ့ပေါ့နော်။ကျွန်တော်တို့ဒီ button တွေ editor တွေကိုအများကြီးကျွန်တော်တို့custom လုပ်လို့ရတယ်ပေါ့နော်။ဒါဆိုလို့ရှိရင် button လေးရတယ်။အမဲဒီကောင်ကကျွန်တော်ဘယ်လိုလဲဆိုတော့နေမဲ့အသေးဖြစ်နေတယ်။အဲကျွန်တော်နှိမ့်လိုက်လို့ရှိရင်လုံးဝမသိတော့ဘူး။အဲ့လိုမျိုးမသိတာဘူးအဲ့ကြလို့ရှိရင်ကျွန်တော်နှိမ့်လိုက်တဲ့အချိန်မှာနောက်ထပ် color လေးတစ်ခုပြပြီးတော့ပြန်ပြီးတော့ဒီ release တော့လိုက်တဲ့အချိန်မှာ normal color ကိုပြန်ရောက်သွားတဲ့ပုံစံလေးလည်းလုပ်လို့ရဥပမာ press effect လေးပေါ့နော်အဲ့ဒီ effect လေးကဒီနှိမ့်လိုက်တဲ့အချိန်ကအရန်
มียเนี่ยขาจะรอมาตีตาเป็นแม่อารมณ์อยู่เลยแหละจะนอนเรื่อยๆอะไรอารมณ์อยู่เลยดินเนี่ยได้เฉยมาประเด็นเรียกกาลาตะคูวิธีพิจารณาได้เฉยมาโนเมกาลาตะคูปะเนาะไอ้รอมจะนอนอะไรหายไปรูปยังลงเลยซะส่งงานอะไรได้เลยมาไปจะนอนเรียนเราไปเราเรื่อยๆอะไรอารมณ์อยู่เรื่อยๆสุดท้ายจะนอนพาตัวมาเลยซะรอสลัดตาสุดท้ายตัวมาแบบนี้จะนอนกองลงหัวกองพิจารณาเนาะไอ้กองพิจารณาจะนอนโอเคสลัดตาไอ้รอมตัวไปรู้เลยซะรอจะนอนรู้ว่าในไรได้เฉยมาตะคูตะแกรงจะรู้ตัวนักคูบ่เนาะเนไล่ได้อาชีนี่มาตะคูพี่แต่เปลี่ยนลุ่ไล่ได้อาชีมาเปลี่ยนลุ่ไล่ได้อาชีนี่สรเอาโนเมบ่เนาะโนเมปုံมันปะนี่แม้ปะตันยะอาชีนี่เนี่ยเนไล่ได้อาชีมาปะตันยะอาชีนี่สรเรานักคูยีไปยามะไอ้ตัวเราบายีไปยามะเลยสรไอเทมสุบิ่รมาเราเนี่ยดีเมนสรเราเราอะอมายียวยเลยยาเปียมาสเตทแบรนด์เดสเตทอัสตราอะอมายีชื่อบ่อะไรแล้วมาเราอ่ะเนไล่ได้อาชีนี่เลยมาสรสเตทแบรนด์ก็ยวยไล่มั้ย trueแกดาဆိုလို့ရှင်ဒါနှိမ့်လိုက်တဲ့အရှင်ကြီးမှာဖြစ်မဲ့ပတ်တန်ရဲ့ပုံစံကိုဒီထဲမှာလာပြီးတော့ရေးပေးရမယ်။ဥမာပုံမှန် default ပေါ်နေမဲ့ကောင်ကတော့ item ဆိုပြီးတော့မှဘာမှထည့်စရာမလိုဘူး။အဲ့တော့ဒီအောက်ကကောင်ကကျတော့သူကဒါ default ပတ်တန်ရဲ့ဟိုပါပေါ့နော်။အဲဒါကတော့ default ပေါ့နော်။ဒီကောင်ကကျတော့ state press လောက်လိုက်တဲ့အရှင်ကြီးပါပေါ့နော်။အဲ့တော့ press လုပ်လိုက်တဲ့အချိန်ဒီမှာဒီကောင်လေးလာပြီးတော့ပြအောင်အဲ့တော့ကျွန်တော်တို့ကအချိန်လေးနှစ်ခုရေးပေးရတာပါเนาะအဲ့တော့ရေးရမယ့်ပုံစံကတော့အစွန်ကတော့ပဲအတူတူပဲ shape shape ဆိုပြီးတော့မှ rectangle ပြီးတော့မှအဲ့ထဲမှာကျွန်တော် solid လေးထည့်မယ်ဘာလို့ဆိုနှိမ့်လိုက်တဲ့အချိန်မှာကျွန်တော် color တခုပြောင်းမယ်ဗျာအဲ့တော့ color primary ရေးထည့်လိုက်အစိမ်းရောင်လေးအဲဒါကကျွန်တော်နှိမ့်လိုက်တဲ့အချိန်နေပြီးတော့လို့ရှင်အဲဒါကကျွန်တော် default ပေါ်နေမယ်အဲ default ပေါ်နေမယ့်အချိန်လေးကကျတော့ shape rectangleပြလိုက်ရင် solid color ကိုကျွန်တော်ဒါ default ပုံနေမှာက color essence ပေါ့ဒါအစွမ်းကပုံစံတိုင်းပဲလေကဲဒါဆိုလို့ရှိရင်ဒါ default ပုံနေမဲ့အရှင်နေဒါပေမဲ့အဲ့ဒီ button လေးကိုနှိမ့်လိုက်တဲ့အရှင်ကြာလို့ရှိရင်ဒီကောင်လေးကိုလာလုပ်မယ်ဒီ press button လေးကို save press button လေးကိုလာပြီးတော့လုပ်မယ်ပေါ့နော်အဲ့ဒါဒီထဲမှာကျွန်တော်ဘာလို့အကုန်လုံးအတူတူပဲဗျာအကုန်ရေးတဲ့ပုံစံအတူတူပဲပုံစံချင်းကလည်းအတူတူပဲပေါ့နော်အဲ့တော့ကျွန်တော်ကcorner လေးထည့်လိုက်မယ် radius 15ပေါ့ဒီကောင်လေးတူတူပဲဒီကောင်လေးကလည်းတူတူပဲအဲဒါက normal ပေါ်နေမဲ့အရှင်ကဲအဲဆိုဒီကောင်လေးကိုတက်ကြည့်လိုက်မယ်တက်ကြည့်လိုက်တဲ့အချိန်မှာကျွန်တော် run ကြည့်လိုက်ပါတော့နော်အဲ့တော့ run ကြည့်လိုက်တဲ့အချိန်မှာအဲဒါကကျွန်တော်ဒါ press လုပ်ထားတာမလွတ်သေးဘူး press လုပ်ရတဲ့အချိန်မှာဒါအစောက state press ထဲမှာရေးထားတယ်ဒါကျွန်တော်တို့ရဲ့shape လေးပေါ့နော်ပြန်လွှတ်လိုက်တဲ့အချိန်နဲ့ဒါ default ပေါ်တယ်လိုနေတဲ့အချိန်မှာအဲ color လေးကိုယ်နေနေဆိုလို့ရှိရင်တော့တီတာတယ်ပေါ့နော်ပတ်တန်လေးအမိတုံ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 အဲလိုလေးဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်တို့ဒါပတ်တန်လေးတွေကို state press လုပ်လိုက်တဲ့အချိန်နေအဲ့လိုအများကြီးကိုလှုပ်လို့ရတယ်ပေါ့နော်အများကြီးလှုပ်လို့ရတယ်ဒါဆိုကျွန်တော်ဟိုကပတ်တန်လေးကိုအဓိကတီတာတော့အောင်ကာလာလေးနှစ်ခုနဲ့ခွဲပြီးလုပ်လိုက်တာပေါ့နော် state press လုပ်တာလေးတင် state press လုပ်လိုက်တဲ့အချိန်နေမှာအချိန်နေတစ်ခုလှုပ်လိုက်တဲ့အချိန်နေမှာအချိန်နေတစ်ခုဖြစ်အောင်ကျွန်တော်တီတာအောင်ကာလာလေးနှစ်ခုကိုယ်အောင်လှုပ်ပေးလိုက်တာပေါ့နော်အဲ့တော့ပတ်တန်လေးကိုဒီလိုပုံစံကိုစိတ်ကြိုင်အဲ့လိုမျိုးလေးဖန်တီးလို့ရတယ်ပြီးတော့လို့ရှိရင်ကျွန်တော်နောက်တော့ဘာလေးလှုပ်လို့ရတယ်လဲဆိုတော့ editor လည်းကျွန်တော်တို့လှုပ်လို့ရတယ်အဲ့ဒါအဲ့ဒီတက်ကကြတော့ဘာနဲ့ပုံမှန် editor ဆိုလို့ရှိရင်ကျွန်တော်တို့ဒီပုံစံလေးပေါ့နော်သူကအချောင်းလေးအချောင်းလေးပဲဟဲ့အချောင်းလေးပဲပြောလိုက်ဟဲ့ဟဲ့အန်တာပေါ့ something အဲဒါသူရဲ့ပုံမှန်ဒါပုံမှန်ပေါ်နေကြဒါ editor အဲ့တော့မှကျွန်တော်တို့ကတကယ်လှလှလေးနဲ့ဥမာ၄တောင်းပုံစံလေးနဲ့အဲ့လိုကျွန်တော်တို့လုပ်မယ်ဆိုလို့ရှင်အစုံကပုံစံလေးပဲကျွန်တော်လုပ်လို့ရတယ်ဒီကောင်ကကျွန်တော်၄တောင်းပုံစံလေးလုပ်မယ်၄တောင်းပုံစံလေးလုပ်မှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နောက်ထပ် drawing board တစ်ခုဆောက်လိုက်မယ် custom editor ဆိုပြီးတော့เนาะအဲ့တော့ကျွန်တော်ကအခု၄တောင်းပုံစံလေးသူ့ကိုလုပ်မှဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော် shape ဘာလို့ဆိုဒီကောင်က state press လုပ်ရတဲ့အချိန်တွေပါတယ်ကျွန်တော်မရှိဘူးဆိုတော့မလုပ်ဘူးဆိုတော့ကျွန်တော်ကselector ကိုမသုံးတော့ဘူး shape ဆိုတော့မှandroid shape ဆိုတော့မှသူကလည်း rectangle ပေါ့နော်အဲ့တော့ rectangle ပြီးတော့လို့ရှင်ကျွန်တော်ကဘာလုပ်လို့မလဲဆိုတော့သူ့ကို corner လေးထည့်လိုက်မယ်နော်အဲ့တော့ corner လား radius က 5dB လောက်ပေးလိုက်မယ်ပြီးတော့လို့ရှင်solid ကကျတော့ကျွန်တော်ဘာအောင်ပေးလိုက်မလဲဖြူအောင်လေးပေးလိုက်မယ်ပေါ့နော်အဲ့တော့ color primary ကအရင်ဆုံး color ကျွန်တော်ရင်သွားဖြည့်လိုက်မယ်အဲ့တော့ color ဖြည့်နေဆိုရင် color color nameဒီကရင် color code color code ကမသိရင်ဒီလိုတို့လုံးရိုက်ပြီးတော့ဒီဘက်ကခေါင်းလေးကိုရွေးလိုက်ကျွန်တော်တော့အမြဲတမ်းအလိုလုပ်တယ်။ဘာလို့ color code တွေမှတ်ရတာကျွန်တော် super brain လည်းမဟုတ်ဘူးနော်မမှတ်နိုင်ဘူး။အဲ့တော့ကျွန်တော်အလိုလုပ်လိုက်တယ်ပြီးတော့မှကိုကြက်တဲ့ color ကိုယူရတယ်ပေါ့နော်။အဲဒါဆိုလို့ရှိရင်ကျွန်တော်က white လေးထည့်လိုက်မယ်ဆိုရင်တော့ဒါကျွန်တော်ရဲ့ဟိုပါလေးရသွားပြီ။ဒါဆိုလို့ရှိရင်ဒီခေါင်းလေးကိုကျွန်တော် editor မှာတွားပြီးတော့ဖြည့်လိုက်မယ်။ editor ရဲ့ background မှာတွားပြီးတော့ဖြည့်လိုက်မယ်ပေါ့နော်။
ผิดได้เลยส่วนตัวที่ปกตินี่ผิดตัวไปปกตินี่ผิดตัวได้เฉยมาตัวให้คนนั้นให้ได้ลีกันอาทิตย์ละไปไล่มันให้ได้จีกองต่อโอเคไอ้ที่แม้ส่วนจะเอาลูกพันธุ์นี้ไล่ได้ปกตินั้นนี่ยาตัดไปก่อนอะไรยาไฟกุยถ่ายไปจะเอาบอลอะไรเนี่ยนั่นนี่เทไล่มันติดต่อต่อมาเนาะเราบอลอะไรตีอะไรส่วนตัวสต็อกสต็อกส่วนเนี่ยฟิลิชเอเปลี่ยนกาล่ะบลูกาล่ะนี่แท้มาเลยว่าจนเอาแน่ๆนี่ผิวมันแน่ๆนี่เช่นเนี่ยกรีกาล่ะนี่แท้เลยป่ะเนาะโอ้ซอรี่กรีกาล่ะนี่แท้แล้วนะแน่ๆนี่ว่าผิวบางนี่อยู่แน่ๆนี่อญูนี่เนี่ยกดไล่ได้ตะโพนี่ป่ะเนาะกรีถ้าสมมุติเช่นเรากรีกาล่ะนี่กดต่อไปแล้วตัดจีได้หึอ๋อโทษซอยๆสโตรกกูมาจะนอนนัดบาลีเทปยามเลยสโตรกเยวุฒิเทปยามโอเคส่วนจะนอนตัวจีไรไหมนำมาปล่อยแล้วเนี่ยดูดีเบียจะเนี่ยมีอะไรอยู่ว่าเราถ่ายอะไรไหมนะว่าเราถ่ายอะไรไหมถ้าจะนอนรูปแผ่นดีจะเนี่ยว่าเลยยัดต่อไปไอเดียเดียวกันนะโอเคโอเคถ้าสูตรเช่นจะนอนรูปเช่นเนี่ยไอเดียเดียวเรากู้เสียใจกันนะไอถ้าจะเราจะนอนปงมาปกมันนี่เปียบๆแล้วป่ะเนาะถ้าเราลุยยาได้สุดาเลยเว้ยเปียบๆแล้วจริงๆเนี่ยเราจะกู้เสียใจปုံสันนี้ดิทีละမျိုးดิครีเอทลุยยาได้ป่ะเนาะถ้าสมมุติอดิตเตอร์นี้โหเราเนี่ยพันนี้พี่ตัดพี่ไอ้เราถ้าเราจะลุยยาได้ปုံสันนี้ดิโหเปียบๆได้พี่ตัดรู้ชินจริงๆเนี่ยเราจะกู้ลุได้ปုံสันมามุติไปแล้วมากู้เสียใจอกงพันนี้ลุยยาได้แต่ถ้าสมมุติรู้ชินรอบทุกอันนี้เนี่ยเราสเกลนี้ดิลุยจีไปป่ะเนาะปัตตันนี้โหเราอวานนี้ลุยจีได้ไอ้เราปัตตันโอเคยอให้เราประดานนี้มาแถบนี้นี่มาจากนี้โปรตูอะไรเนาะจีโร่ลาดโอเคเดี๋ยวเราดูเช่นสักเก็บประดานนี้จะนอนเราไล่มาก่อนเนาะกระสังโอเคสักเก็บที่เขาเลยโอเคประดานสักเก็บเรื่องในรายดูเช่นตะคูดีทว่าเราดูเช่นนอเมียตะคูป่ะเนาะstay breath 2ဒါကြတော့ကျွန်တော်ဒီဖြိလိုက်တဲ့အခြေအနေလေးမှာလုပ်မယ်တခုပေါ့နော်ဒါအောက်ကကျတော့ normal ပေါ်မယ်တခုအဲဆိုကျွန်တော်တို့ဒီဘက်မှာကျွန်တော်တို့ဒီဘက်မှာပေါ်ဖို့အတွက်ပေါ့နော်ဒီဘက်မှာကိုဒီ create လုပ်လိုက်တဲ့ drawing ပဲလေးမြင်ဖို့အတွက်ကျွန်တော်အရင်ဆုံးကို default ပေါ်မယ်ဟာကိုအရင်လုပ်ပြီးမှ press လုပ်မယ်ကောင်အရင်လုပ်ပေါ့နော်နောက်တော့အလိုလေးလုပ်တယ်အဲဆိုကျွန်တော်ဒီဘက်မှာ shape ဆိုပြီးတော့မှ shape အဲ circle ပုံစံလေးလုပ်မယ်ဆိုရင်တော့သူက oval ဆိုတာလေးရှိတယ်အဲဘဲဥပုံစံလေးပေါ့နော်အဲကြောင့်ဘဲဥပုံစံလေးကျွန်တော်ကာလာထည့်လိုက်မယ်ရော့ကာလာအဲကာလာ primary အဆိုလို့ရှိရင်အဲဘိုင်ဝင်နေရအောင် case state color ထည့်ပြီးသွားပြီตรงนี้อ่ะมันพอขึ้นเลยเหรอมาขึ้นได้ไม่ดีshape ซื้อแล้วมาพอล่ะพี่ shape ซื้อแล้วมาเอ้ย over ซื้อแล้วมาถ้าเจอเราจะเนาะเนเน press ลงได้แต่เฉยมาป่ะเนาะ sorry ที่กองนี้ก็เจอเราจะเนเน color นี้เฉยได้color is sun ป่ะเนาะถ้าส่วนพี่ได้แต่เฉยนี่มาเจอเราเลมอนยางนี้ปอมมั้ยปอมมั้ยเฉยนี่ก็แล้วที่กองนี้อะแล้ว over โอ้เจอเราดิกูตัดแท้จิไล่ให้บลูปုံสันนี้ผิดตัวมั้ยbackground ဆိုတော့မှာအရင်ကျွန်တော်ကဘေးဥပုံစံဖြစ်နေတယ်ကျွန်တော်ကအဓိကပြင် swine လိုချင်တာဗျာတည်း swine ပုံစံလိုချင်တာဆိုတော့ကျွန်တော်ဒီ over ပုံစံလေးကိုကျွန်တော် swine ပုံစံဖြစ်သွားခြင်းနဲ့ဆိုရင်ကျွန်တော်နောက်တော့ဘာထည့်ပေးရမလဲဆိုတော့ size ထည့်ပေးရပါမယ် size ဆိုတော့မှာ width high 50ပေါ့နော်အညီလေးပေးလိုက်လို့ရှင်အဲကျွန်တော်လိုချင်တဲ့ scale လေးရသွားပြီအဲ့တော့ over ပုံစံမလိုချင်ဘူး circle ပုံစံလေးလိုချင်တယ်ဆိုလို့ရှိရင်တော့ဒီပုံစံလေးထည့်ပြလို့ပါတယ် okay let's go quick ကငါစက်ဒါဆိုရင်ကျွန်တော်လိုချင်တဲ့ circle လေးရတယ် okay အဲ့ဆိုရင် run ကြည့်လိုက်မှာပေါ့နော် run ကြည့်လိုက်မယ် okay နှိပ်ကြည့်လိုက်မယ်ဒါနှိပ်ကြည့်လိုက်ရင်တရောင်ဒါလွတ်လိုက်ရင် default ပေါ်နေမယ်တရောင်ပေါ့နော်အဲ့တော့ပတန်လေးလုံးလို့ရအမျိုးမျိုးပဲเนาะသူကချိတ်တွေကအများကြီးလုံးလို့ရတယ်ပြီးတော့လို့ရှင်နောက်တစ်ပါးလေးလုံးလို့ရတယ်ဆိုတော့ကျွန်တော်တို့ animation တွေပြီးတော့လို့ရှင် transition တွေအများကြီးလုံးလို့ရတယ်ဗျာဒီလားဒါ
เทมอ่ะง่ายๆเลยๆอย่างเงี้ยถ้าจนอกูอ่ะเบสิกอันเนเนี่ยดิโลคอมโพเนนต์นี่ก็ป่ะเนาะอุ๊ม่า MA view ดิถ้าสมมุติเนี่ยเราตีตั๋วไปสมมุติเนี่ยเราบาไปลงๆอย่างได้เลยสอ layout ดิโอป่ะกูอ่ะกูเซตใจอะမျိုးမျိုးพันธุ์ด้วยอย่างได้อะโหลดี default ป่ะเนาะดี Android ရဲ့ component นี่อารมณ์ကိုเช่นมาชื่อไอ้ component นี่อารมณ์ကိုကျွန်တော်ดิကိုယ်ပိုင်စိတ်ကြိုက်ပြန်ပြီးတော့လုပ်လို့ရတယ်ဆိုတာကိုဒီထဲမှာအဲကျွန်တော်အခုက sharing လုပ်တာပါเนาะဒီ draw label တွေကနေအဓိကလုပ်မယ်ဒီ draw label ကကျွန်တော်တို့တွေပုံတွေထားဖို့တင်တတ်မဟုတ်ဘူးဥပမာ android မှာရှိတယ်ကိုယ့်ရဲ့ app မှာ app ရဲ့ဒီပုံတွေတင်ထဲမှာမဟုတ်ဘူးအခြားအဲ့လိုမျိုး customize ဒီ component function တွေလုပ်လို့ရတယ်ဆိုတာကိုကျွန်တော်တို့တကယ်ချင်းနေတည်သွားစေချင်တာပါအဲဒါဆိုလို့ရှိရင်ကျွန်တော်နောက်ထပ်အဲဒီပို့ပြီးတော့ကောင်းတဲ့ video တွေနဲ့ပြန်လာခဲ့ပါမယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ